ဟမ်ဒါကြောင့်ကြီးပဲကိုွာတာပါဘာပါလဲကိုဘကမိတ်ထီလန်လန်ပါတောင်ကြီးပဲကိုွာပါတောင်ကြီးဝင်လာမှဆိုတော့ဆက်နေတယ်ရှင်းနေတယ်ကတော့ဦးနဲ့ပါနေတယ်ဘောကဘောလန်ဝဲရမိတိလန်လန်ဘောကဘောကိုသွားရင်ပေးပဲလေအဲဘောကနည်းနည်းကြော်ရေးချစ်တယ်လန်နေရတယ်ဘောနီတို့ဒီလန်တော့မောင်တယောက်ရိုက်ချက်တာတယောက်လည်းဟုတ်ကြမနေရောက်ပုံလဲကြိုက်လားဒီနေရာတော့ဝယ်လို့ရပြီငါကြိုက်နေတယ်ဟုတ်ဟိုဒါဗီဒီယိုဒါဗီဒီယိုလွတ်လပ်တိတ်တာလို့တိတ်တာစားစားစားပြန်ပြန်ခင်တာဒီပြရလားကတော့အကြိုက်ဆုံးဆူဆူတော့လေလေလေးရလေမှုင်းအီးပြီးတော့ဆူဆူနဲ့လည်းမှုင်းနေရတယ်အာဘောကြီးလေအီးတယ်ဆက်ရပြီးအီးနေတာဟုတ်ပြီသာပေါ်လေးရောလာသာပေါ်လေးရောသာပေါ်လေးအမှတ်တမ်းနေယူရတယ်ယူနေဘာခေါ်လဲလားအမှတ်နေလားအဲ့အပေသူပန်းလို့မရဘူးဟိုဤပါလားသာပေါ်လေးရောမိသားစုဖို့တို့ family ဖို့တို့ shoot တယ်ဖို့တို့ family ရယ်ဖို့တို့ shootI'm not going to do that.
哎呀妈呀！哎呀，怎么这么香？吃不来鲜。